21ရက်3လ86နောက်ဆုံးအခေါက်ပါပဲကျွန်တော်ရွာကိုပြန်လာခဲ့ပါတယ်အမေရွာဆိုတာတမာထနောင်းရှားဆောင်ပြတ်သက်တန်တဟပ်ပင်တွေနဲ့မိုးနံချုံပုတ်ရှားပင်ငုတ်တူညီညူညူကြောက်ခဲလုံးတွေနဲ့ထမ်းမြင့်မြင့်မြင့်ကြီးတွေကြားကတဲကလေးတစ်လုံးပါအဲ့ဒီတဲကလေးရဲ့အမေလဲလျောင်းနေပေါ့အမေကျွန်တော်ရောက်လာပြီအမေအမေကျွန်တော်ကိုထားပြီးနှုတ်ဆက်ပါဦးအမေမိအခြေစုံကိုပြိပက်အတံမတွက်ပဲကျွန်တော်ငိုတယ်ထမ်းမြင့်မြင့်ကြီးတွေပေါ်ကရွှေရောင်ချောက်တွေတစ်ချဲချဲကြီးလို့ကျွန်တော်ကိုစကားမပြောချင်လို့အမေသွားတွေတင်းတင်းစိတ်ထားသလားကျွန်တော်ကိုမမြင်ချင်လို့အမေမျက်လုံးတွေမိတ်ထားသလားဖတ်ကြည့်ပါဦးစကားပြောပါဦးအမေရဲ့ဟောအမေအမေကိုသူတို့ဟိုးမှမကြည့်ပင်တွေစိတ်ညှို့ညို့နဲ့ဇရအူအူကြောက်တုံးမြည်ညို့ညို့တွေစီထားတဲ့တိုင်းတိုင်းဆိုတဲ့နေရာကိုပို့ကြတော့မလို့တဲ့လဲပြီးကိုပြင်ဆင်ကြပြီပေါ့အမေအလောင်းကိုခေါင်းထဲထည့်ကြပေါ့ကြီးစီကိုရိုက်နှက်ကြပေါ့ကျွန်တော်ငိုတော့ပါဘူးအမေငိုလို့မရတော့ဘူးအမေအမေမြေကလေးလေးတွေကျွန်တော်ဒူနဲ့ဒူမလေးတွေသူတို့ငိုပါစေအမေသားသူတို့ရဲ့အဖေကျွန်တော်အကူကြီးအမေသမီးသူတို့ရဲ့အမေကျွန်တော်အမသူတို့မောင်နှမအမေအရင်စောစောစီစီဟောဒီလူလောကကြီးတဲ့ကထွက်ခွာသွားကြတော့မိတ္တဆိုးဖတ်တာဆိုးဟောဒီကလေးလေးတွေအမေအတွက်သူတို့ငိုပါစေအမေအတွက်သူတို့ရဲ့မျက်ရည်တွေဟာထိုက်တန်ပါတယ်အမေကျွန်တော်ကတော့လူဦးရက်တွေအကြောင်းတချင်းမစုံနိုင်တဲ့အုတ်အောင်းငဲတကောင်ရဲ့ကြည်ကွဲမှုလို့ရခင်တဲ့ကအမေဘဝကိုအဝေးကားပဲတန်းတပူဆွေးခဲ့သူပါအမေအမေနေကောင်းပါစေအမေအားထာဝရလှုပ်ကြွေးပြုစုနိုင်သည့်ကိုဖြစ်ရပါလို့ဤညအိယာဝင်ရင်ထဲလှုပ်ခတ်ပက်တင်ထက်ခဲ့တဲ့ခွန်အားမဲ့စူတောင်းတာများကြာရှီလျားလွန်းလာတဲ့ညတွေသာခန္ဓာကိုယ်ပေါ်မှာတိတ်ဆိတ်စွာကြည်ပြွန်းခဲ့ရမနေ့ကတော့အမေသုံးပြီအမင်္ဂလာတဲ့ကုသိုလ်တမနှုံချလို့လားစူတောင်းများမပြေဝခဲ့ဘူးအမေအမေကမွေးပေမဲ့အမေကိုမလှုပ်ကြွေးနိုင်ခဲ့တဲ့ဟောဒီခန္ဓာကိုယ်ကြီးဟာဘာအတုံးကြတော့မှလဲအဲ့ဒီလိုနောင်တတရားတွေကနှလုံးသားကိုကုတ်ချစ်ဘဝဆိုတာကိုလည်းမကြင်မနက်ဖြစ်မိပေါ့ကျွန်တော်မငိုရဲတော့အမေငိုဖို့ရဆက်လာပါတယ်အမေအမေနဲ့အတူအမေကိုခြေဆုပ်လက်နဲ့ပြုခဲ့တဲ့ဟောဒီကလေးလေးတွေသူတို့ငိုပါသေးကြီးစီကိုရိုက်နှက်ကြပေါ့လဲပြီးကိုသူတို့တွန်းကြပေါ့ဟောညီညူညူကြောက်တုံးနေကြကယထာတသိန်းဟာအဝေးကိုထွက်ခွာသွားပြီလူငယ်တဲ့အနည်း20ဒီဝါကလူငယ်ကြေတော်သားတယောက်ဒီဝါကိုပြန်ရောက်မလားယထာဟာသူ့ကိုအဝေးကိုခေါ်ဆောင်သွားခဲ့သူနဲ့သူစည်းသွားတဲ့ယထာအကြောင်းလူတွေမေ့ကြပေါ့ကျောစုအမတ်ရသူတစုံတယောက်မျှမရှိတော့အဲ့ဒီလူငယ်ဟာအခုအမေအလောင်းအမေခေါင်းကိုဖက်ဖက်ပြီးငုံနေတဲ့ကျွန်တော်ပဲပေါ့အမေဟောဒီရခင်တွေကြားအမေနေ့တိုင်းလှုပ်ရှားခဲ့တာကျွန်တော်မမြင်နိုင်ခဲ့ဘူးအမေသမီးကျွန်တော်အမရဲ့ယောက်ျားကထန်းကြီးသမားထီဂျိုးအမေသားကျွန်တော်အကူကြီးရဲ့မိမကမိရဂျိုးမျက်စိတစ်ဖက်ကွယ်သူတို့တွေနဲ့ကြံရိတ်ခဲ့တဲ့အမေမြေကလေးလေးတွေနဲ့အတူထန်းလျက်ဂျိုးထန်းခွေရေခတ်ငတ်မတည်ဘူးအမေရုံးကန်ခဲ့ရတဲ့နေ့တွေမှာကျွန်တော်ဟာဟိုးအဝေးမှာပေါ့ဟိုတနေ့ကတရွာလုံးမိလောင်ပြာကြအဲ့ဒီကလေးကအမေအားရွာတဲကိုပြန်မရောက်အိမ်ပြန်မဆောက်နိုင်ခပင်အောက်ကတဲလေးမှာအမေအနေကြခဲ့ပေါ့အမေရေအမေကြီးစီကိုရိုက်နေကြပေါ့ဆဲပြီးငူသူတို့တွန်းကြပေါ့ဟိုးအနောက်တောင်တော်ရန်ကဖမ်းမင်တွေရဲ့ထိပ်ဖျားမှာနေလုံးဟာဖြီးဖြီးညိုခဲ့ပေါ့တောင်သူတလိရာမီးငွေတွေလွန့်တက်လာပေါ့ဟိုးတောင်ကမှုကဘာမှာမျက်စားနေတဲ့နောမတွေကအမေကိုနှုတ်ဆက်နေကြသလားတင်းစုံငယ်အပြန်လမ်းမှာကြီးကန်းတွေကတုတ်ကရဲနဲ့ရွာဘက်စီပြန်ပြေးကြပေါ့ညညချင်းအင်းပြန်လန်း
တော်ရန်ရှုံမြောင်ဟိုးနောက်တောင်တဲ့မောင်မဲမဲကကျွန်တော်ဘဝကိုမဝါမျိုးမီကလေးဘဝအရွယ်ငငယ်တုန်းကလေတော့ရိတ်တောင်ကြားတစ်ပင်ဖြားမှာမမရက်နေတစီတွေလားအမေကြီးတစီဆိုကျွန်တော်ကြောက်လာကြည့်တညတာဖြူစောတီဆိုလားရဲဘော်ဖြူဆိုလားတကားကိုတအားခောက်နွားကောက်စမ်းမြန်မြန်လှုပ်ပင်တ်တွေထုတ်ချိန်ကြည့်အခိုင်အကန့်လဲတဲ့စင်းနော်ရညူတရှင်းနဲ့အတူလဲမောင်ပိုးဆိုပြီးအဖေကိုခေါ်သွားရွာနောက်ဘက်အုတ်တောင်ကြားကတင်းနတန်တစ်ချက်ကြားလိုက်ရဖေးဖေးကျွန်တော်တို့မိသားစုဘဝရာဇဝင်ကိုဖြတ်တန်းရတဲ့ညပေါ့လွတ်လိုက်ရပြီကစားတကူးတမျှတွေတကူးပြလို့ကောင်းစဲခစ်ကြီးတဲ့လူဖြစ်လာရတဲ့ကျွန်တော်အမေရဲ့ကြောပေါ်မှာတင်းနတန်တွေကြားပြေးလွှာပုံအောင်ရွာတောင်ဆောင်နှစ်ဘူးကြုံတဲ့ညတိုင်းပဲအိတ်ခဲရတဲ့မဟုတ်လားအမေစစ်စနဲမီအကျွမ်းကြံတွေနဲ့ခေအပြက်ကြီးကိုတွန်းလန်းရင်အမေရင်တခြားအမေတွေရင်အမေတွေအားလုံးကလေးတွေကိုပခုံးပေါ်တင်ပြီးပြေးကြလွားကြပုံအောင်ကြနဲ့တချို့သားတီတချို့လင်ဆုံးစစ်ကြီးဆိုတာကိုလည်းမုံတီးခဲ့တယ်မဟုတ်လားအမေအဖေမရှိတဲ့နောက်အမေရဲ့အကိုကြီးရဲ့အမရဲ့ကျွန်တော်ရဲ့လေလောကရဲ့ကဘာမှာစန္ဒဝါဝါရှောက်ခဲ့ကြပေါ့အရွယ်ရောက်ခါစားအကိုကြီးထန်းလီတင်ရပေါ့အကိုကြီးရံသာသနာပေါ်မှာအယုထုတ်ဖုံးကြီးလုပ်ဖို့စိတ်ကူးရှိပေမဲ့ကျွန်တော်တို့အတွက်ယုံကြည်ချက်တွေစွန့်ခဲ့ရပြီပေါ့ကျွန်တော်ကတော့ချောင်းတစောင်းနဲ့ဖုံးကြီးကျောင်းသားပြီးတော့ပြည်တော်သားကျောင်းရောက်ကျောင်းဆင်းကြီးမှာသိုးစိတ်နွားကျောင်းကျွန်တော်တို့တွေဟိုးတပြေးပင်တောင်ဆောင်စီကလက်ပြခစ်ခေါ်တချင်းတကြော်ကြော်နဲ့ခွေးခေါ်ပဒက်တူဟင်းရခုယုံရှာတောင်ညာလှုပ်သူထင်းကုတ်သူတွေထန်းလျက်ကြိုးသူထန်းတက်သူတွေနေကပူလောင်ကုန်းခေါင်ကောင်မှာဟိုးနောက်တောင်မှာမိုင်းပြပြမြူကိုးတွေနဲ့ပုပ်ပါဆိုတဲ့တောင်တော်မြတ်ကြီးစီမျောကြည့်မြေမောစိတ်နှံ့တဲ့ရာတော်တွေကြားအကိုကြီးကထန်းလီကျွန်တော်ကခရီးဦးသေးအမေရဲ့အမရဲ့ကထန်းလီရဲ့ကျူရကန်းခတ်ထင်းခွေးတခတလေညီပဲကောက်တခတလေဝါတိုက်တောအလိုက်လုပ်ငန်းဆောင်ပေါ့မြို့ရွာမိကုံပြက်ကျုံးစီအောင်ဓမြဘူကြီးမိုက်ပြီးအခေါင်မိနဲ့မြိုက်လို့တိုက်ခိုက်ပူလောင်ဝတလမကြသူရုပ်ကောင်ကလောက်ကလေးရဲတဲ့ဒူရူတောင်ပြူရူမောင်ရာမလုတ်တယ်ဝါခုတ်တဲ့တောင်အဲ့ဒီလိုအကူကြီးတက်တဲ့ကြပြားတွေတံပေါက်တွေကျွန်တော်မှအမွေရခဲ့ပေါ့နင်းညိုချင်းတိမ်တောက်ပြူကြောက်တဲ့ဒီအချင်းစီမီကွယ်မအိမ်နဲ့အဲ့ဒီလိုကြေးလက်ဘဝတချင်းကြပြားတွေရင်ထဲမှာအမြင့်တွေခဲ့ရပေါ့မေကြီးကြီးစီကိုရိုက်နေကြပေါ့လဲပြီးကိုသူတို့တွန်းကြပေါ့အမေကောင်းချခဲ့တဲ့တေကလေးဟာအမေရွာနဲ့အလန်းဝေးပေမဲ့တီတော်တီတောင်ကြားအမေကိုတရားအောင်ချင်မထရက်ပါဘူးအမေအမေအမေကျွန်တော်အဖွာကျွန်တော်အဖွာရဲ့အမေအမေစတဲ့ဆွေမျိုးတော်သူမတော်သူပါတရားအလုံးနောက်ဆုံးသူ့ဝေးရာဟောဟူဇရက်အူအူနဲ့တုတ်တန်ဆိုတဲ့နေရာရောက်အောင်အမေကိုကျွန်တော်တို့ပို့မှာပေါ့ဆန်းကချမ်းလိုက်တာအမေတောင်ကမူးကြက်တီကြားနစ်တွေများစွာရေတိုက်စားမှုနဲ့ပြက်လွတ်လွတ်လဲလန်းမပေါ်မှာအမေကောင်းကလုံရန်လာကြည့်ဖြီးဒီဖြီးဒီစုကိုင်းမီပေးပေးညနေကိုချစ်မိကြအောင်မယ်ဟိုးတုတ်တန်ကိုရောက်တဲ့အခါဘုန်းကြီးတွေကတရဏဂုံရွတ်ဖတ်ကျွန်တော်လက်နဲ့ရေဆက်သွင်းချအမြဝေးအမိကောင်းရတုက္ကဋိလာပါစေလို့ကျွန်တော်အမြဝေးမယ်ကျွန်တော်ကိုပေါ်မှာဖုန်တွေကပ်ညစ်ပတ်နေမလားပဲမန္တလေးကမိတ်တီလာမလိုင်ပန်းအိမ်တလန်းလုံးဖုန်လုံးကြီးတွေဖြတ်ခဲ့ရအခုလည်းပဲဖုန်လုံးကြီးတွေမှာကျွန်တော်ကိုပေါ်မှာကျွန်တော်တကောင်းလုံးမှာမုတ်စိတ်ကျင်စွဲတွေထဲမှာဖုန်တွေပေကပ်ညစ်ပတ်နေမလားပဲဟိုးတုတ်တန်ကိုရောက်လို့ရေဆက်သွင်းချအမြတ်ဝေတဲ့အခါငဲဆရာဖုံးတော်ကြီးကျွန်ုပ်ကိုကြည်ပြီးအံ့ဩနေလိမ့်မယ်ညရောက်တဲ့အခါဦးလေးဘယ်နှစ်ပြန်มาလဲတနေ့တခါပြန်လာပါနော်ကျွန်တော်အကြောင်းဆက်နေခြင်းတဲ့ညီမလေးမဝတ်စရာအင်ဂျင်မရှိတော့ဘူးဟောဒီအငယ်မမနစ်ကနှစ်တန်းကြတဲ့ငါမောင်ရေဟောဒီကြမ်းနေတဲ့မျက်စိတစ်ဖက်ကလည်းဆရာဝန်ကခွဲရမယ်တဲ့အမလည်းကြောက်တက်လို့စီယုံကိုနောက်ထပ်မရောက်တော့ပါဘူးစတဲ့စကလုံးတွေကြာကျွန်တော်ပါများတာဝန်ယူနိုင်မလဲမင်းတို့အတွက်ငါအတွက်အနည်း30လုံးလို့ဦးလေးစဉ်းစားနေတော့ပဲဦးလေးဟာစဉ်းစားနေတော့ပါပဲကွယ်တစုံတရာဂရီတွေပေးထားပစ်ခဲ့ပြီးနာနေခင်းတစ်ခုမှငှက်တကောင်လို့ပြန်ပြေးသွားမယ်ဟိုးတခါကအမေကိုထားပစ်ခဲ့တယ်လို့မျိုးပေါ့ဟုတ်ဒီကဘာကြီးရဲ့နာမကျန်းမှုတွေကိုစေဝါကုသဖို့
ကျွန်တော်ကဗျာဆရာလောက်ရမယ်ကဗျာဆရာလောက်မှဖြစ်မယ်အမိအဲ့ဒီလိုဆိုပြီးအမိကိုထပ်ပစ်ခဲ့တော့ငါရာခင်နဘေးတော်လန်းကလေးပေါ်မှာမြေရင်းပင်တွေကိုတူးဖြတ်အဆက်ဆက်နဲ့ကျွန်တော်ဖနာတန်းတွေခြံရိပ်ခဲ့တယ်ရာခင်တွေနောက်မှချမ်းတော်ရန်တွေခြံရိပ်ခဲ့တယ်ကျောက်စရိတ်ကုန်းကောင်တလင်းပြောင်မှာရုံထောင်ပတက်တူးဂျိုးတဲငယ်ဘဝတွေခြံရိပ်ခဲ့တယ်လင်းလင်းမမာနေဖို့စကလုံးတို့တုံခါအမိညနာဘောကရိပ်ရိပ်ဓာတ်တွေကြံရိပ်ခဲ့တယ်။သူငယ်ချင်းတွေလက်ပြနေစေအုပ်ဩဆွဲပေါ့တချဲချဲညီလေးရဲ့ရထားထွက်ကွာတုံခါနေတဲ့ဓာတ်ကျိုးပေါ်မှာတော်ကြီးကန်းတကောင်အော်မြင်ရင်းကြံရိပ်ခဲ့တယ်မြုပ်ပြဘဝရဲ့ခံစားမှုမြင့်ရတ္တတစ်ထက်မှာပလက်ပေါင်းတစ်လျှောက်ဓာမီးတိုင်တွေအောက်တယောက်ကိုတယောက်ဖြတ်လျှောက်ကြော်လွှားရင်းသစိမ့်ဆန်တဲ့လူတွေကြားမှာဟိုးအနောက်တောင်စီကိုယော်ရမ်းတော်လန်ကလေးကိုလွန်ခဲ့ရပေါ့အမေညညချင်းအိမ်အပြန်လမ်းဘေးတိုက်ချာတတ်တိုင်နားမှာမမရက်နေတဆေတွေလားအမေကြီးတဆေဆိုကျွန်တော်ကြောက်လာကြည့်ရောင်ရမ်းရွတ်ဆိုမိတော့လေရဲရဲတင်းတင်းဖြတ်တန်းရပြီအမေလူမှုဗေဒဝဟရနဲ့ရတ္တတစ်တွေကနှလုံးသားကိုတအားကုတ်ချစ်ပုတ်တက်ပြီးဖြေတော်လဲရရမြဲပါအမေစည်းစာရည်တဲ့တူးရှဲဖြတ်တန်းကိုလန်းကိုသွားခဲ့ကြရစကားညင်းဆန်ကားဟွန်းတန်တွေချာနှလုံးသားတိတ်ဆိတ်မတိစိတ်မှယောဂထူပြောခဲ့ပေါ့အမေအမေတန်ကျွန်တော်ပြန်မလာနိုင်ခဲ့ဘူးငါမြေးလေးတွေအမေမြင်ကြလိုက်ပြီဟောအကြီးလေးကမတူမာတဲ့ပင်ပင်တွယ်နှစ်ဖူးကျဲကျဲနဲ့တိတ်ချစ်စရာကောင်းတယ်အမေအငယ်လေးကမငုပါတဲ့အစားပုတ်ပုတ်ဝတ်တုတ်တုတ်ကလေးနောက်တစ်ယောက်ကတာကြီးမောင်ဖူးကစောတဲ့နေရာမှာမြောက်ဆုံးပါပဲငငယ်လေးတွေကမြောက်ကလေးလိုပဲကြီးလိုက်ရင်မြောက်ကြီးနဲ့တူမလားပဲသူတို့မောင်နှမတွေဥလေးတွေအတော်တွေနဲ့ပြေးဖို့ကျွန်တော်တို့လာချင်ပါရဲ့ဒါပေမဲ့အမေဟောကျွန်တော်တို့အလုံးအတွက်အရွယ်မရောက်ခင်ဌာနတင်ရတဲ့အကူကြီးကဗန်ဘောကဇောက်ထိုးကြအနိစ္စရောက်ခဲ့ရပြီမဟုတ်လားကျွန်တော်အမေသမီးပင်တာယိုးလေးကာသမီးခုနှစ်ယောက်မွေးပြီးတော့ဆင်းရဲမှုတံမခံနိုင်လို့ထင်ရဲ့အနိစ္စရောက်ခဲ့ရပြီမဟုတ်လားအမေဒီတော့ဒီတောင်နဲ့အမေသားသမီးတွေနဲ့အနေဝေးအသေးဝေးခဲ့ကြတော့လဲအမေတယောက်တည်းမဟုတ်အမေမြစ်တအုပ်နဲ့ခန်းရဲ့ကျူထင်းခွေရေကပ်ကျွန်တော်တပြားတစ်ချမ်းမှမထောက်ပံ့နိုင်ပေမဲ့ငါမတည်ခဲ့ဘူးအမေတည်ရတာငါလို့ပေါ့ဘူးအမေမင်းကအမေဆုံးချောင်းကျင်းနှန်းရတော့ခရီးသွားဖို့ဇနီးမရနဲ့တိုင်မင်းတင်ရဆင်ရငွေရှာရနဲ့ပေါ့ညရောက်တော့လဲရင်တဲမအေးဦးဆွေးနေစဲမှာကလေးတွေကတီဗီသွားကြည့်ကြတဲ့ဩမင်းတို့အဖွားတည်တဲ့ရက်မင်းတို့အတွက်ဘာမှမခံစားရပါလားနော်ငေးသေးတဲ့ကလေးလေးတွေပဲဆိုတာကတကန်တပေါ့မြုပ်ပြမှာနေတဲ့အမေညီကလေးတွေအမေနဲ့တအားဝေးခဲ့ပါပေါ့လားဆိုတဲ့အတွေ့တွေကနှလုံးသားထဲစုမြင့်တကယ်ကိုပါပဲဘဝဆိုတာကလည်းမကြင်မနှက်ဖြစ်ရတယ်ပေါ့အမေခံစားရပြီပေါ့ကျွန်တော်ခံစားရပြီပေါ့အမေကျွန်တော်ဟာအဲ့လိုပဲကမှုမှမဟုတ်ပဲကျွန်တော်ဟာမာဆိုမှမဟုတ်ပဲနဲ့အခက်ခဲတွေရှိခဲ့ပြီမြဲကျွန်တော်ဟာဘောရဘာသာမြန်မာချင်းကျင်းမှုတဲ့ကလူတယောက်အဖြစ်နဲ့ပဲအသက်ရှင်ရပ်တည်နေသေးပါအမေအမေအမေကြီးကြီးကိုရိုက်နေကြပေါ့လှဲပြီးမှုသူတို့တွန်းကြပေါ့အမေခေါင်းဟာလှဲပေါ်မှာရင်ထိုးလို့စားဆောင်ပြတ်တက်ပင်ပေါ်ကတော့ရင်ဆိုတဲ့အကောင်တွေတကြီးကြီးမီလို့အမေမြေးကလေးလေးတွေအမေရဲ့ဆွေမျိုးသားချင်းတွေအမေကိုခင်မင်သူတွေမရဏတီးကိုရွတ်ဆိုငိုကြွေးလို့အမေကောင်းပေါ်ညောင်ရက်တွေကြွေကြဒါသင်္ကာရတရားပဲပဲလို့ဆိုလိုချင်သလားမသိဘူးအမေကုန်တန်းချင်းအပြည့်နဲ့ကာတစီအဝေးပြေးလမ်းမပေါ်ဖြတ်မောင်းသွားနေရဲ့ခပင်မြင့်မြင့်ကြီးတွေပေါ်ကရွှေရောင်း၆တိတစ်ချက်ချင်းကြီးလို့